ก็ซิงคโปร์จองนี่เนาะซิงคโปร์จองนี่จรเราซิงคโปร์จองนี่เปียวยามเลยซิงคโปร์สเตรทจองนี่ป่ะเนาะสรุปจรเราก็เบลาร์เลยฮ่องกงล่ะเนาะกายนี่ฮ่องกงฮ่องกงนี่ซิงคโปร์สเตรทมาซิงคโปร์สเตรทล่ะเลยอ่ะปู่มันก็ซาอุกะอไดซูยิง อาสาวะดายออกจากเต็มบริลาลาโยตัวอีดิแลนยองล่ะนอร์ทอีสต์ป่ะเนาะเนี่ยนี่แลนจิงนอร์ทอีสต์แลนยองล่ะโอเชียนแปซิฟิกฟอร์เดอะวอร์ซาอุมาเลยดิแลนยองดายเมเปียล่ะดาบิเมจโนดิจีก็ที่มาตะเหมี่ยวจောက်โหลดิทีหน้ามาเนาะ So, Paris Chowdhury, Takuri Chowdhury, Robbery Chowdhury, the Jomlu, Dua, Dua Malaysia Nani, Kaswe Gaine, and Malaysia Nani Patla, Lupatla, Jare Male, Plafonishi, Offshore Plafonishi, and Jamal Offshore Plafon, Pabila. A Puman, Timoria di Beka. So, Timale di Dime, Hong Kong Sema, Dua Bebella, Piena Baga Kala. ไฮนันจงไฮนันจงอันนี้ก็สวยเลยพี่เนี่ยแบบก็กลับละแต่ชาติโมรีก็ที่แบบก็ดีๆเสียงที่มาปาร์สเซอไอแลนด์ว่าชีเดียพี่ปาร์สเซอไอแลนด์เนี่ยที่มามาเซฟฟี่จาร์เรียปังจาร์เรียลาเรอ่ะที่จีอาร์โร่ซีฟไซจูบิโร่ที่แบบก็ลาไลน์เนี่ยเล่าเนี่ยเลยป่าเนี่ยอันนี้ที่จีอาร์ที่จูนี่จอดเลยที่มีอะไรจอดอาจารย์บอกว่าที่แบบพี่ก็กลับละชาติโมรีก็ที่ลูเซียน เราเดบิวต์เสียงเราคู่เล่นใจกูที่จีนนี่วิโรสิบวิโรสิบเอ็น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 ว
diamond marina tabiro, salon street de winne. So I'm a email to the tabiro genoa. Phone never satellite phone never biji lampi. Pomanui, the chonai alo. Pilot station, ED chonai alo, the biji lampo, pilot booking line you are. No, a genoa satellite phone never. Pobido, Ospers Laiho Yome, Osper Laiho Yome, VDIS East. Aragu channel 10 ni biro train bo aro bari po bi ya me so pilot station ede po bi ya me p air draft maximum draft ai tong ku adika po bi ko sign ne no chana hospital line o phet ba bi lo ba nya bo ani set win ne so di na twai ma di indo na twai bo no no to central vdis na twai ma kon looted robbery dead aro dinar the wife 3 tha atiji aro pirate wash yu bi lo la de di ni bo no pirate wash yu bi la de ya chuno pilot boarding ground ga de ma a mya yi be aro agent pay de pilot boarding ground ko sha bi lo ed pay so ro okay chuno wa de ma chaw la cha ssbu anchorage ma let shi chaw cha la da ga route tamazin dai la de pay cha so ro chaw cha ro ကျွန်တော် ချိန် မှာ မချဘူး ကိုင်းသုံး ချိန် မှာ ချတယ် ကျွန်တော် တက်လာ တဲ့ ချိန် မှာ ကြောက် ကချ ပြီး ပါ ပြီ ပိုင်လို့ ရ တယ် ဆင်း တော့ မှာ ဆို ကျွန်တော် လိုက် ပို့ ပြီး လေ ခဏ နေ ကြ တော့ နောက် တင်း မို့ က အကူ က လှမ်း ခေါ် အရွှေ ပဲ ရွှေ ရ ရှိ ရွှေ ကုန်း နေ ဆို အကူ လှမ်း ခေါ် ပြီး တော့ အရင် နီး နေ ဆို ကျွန်တော် ပြော တယ် ဆို တကြီး ကို ပြော တယ် တကြီး က pilot station လမ်း ခေါ် တယ် လမ်း ခေါ် pilot station VDS ကို လမ်း ပြော တယ် VDS လည်း ပြန် ပြော တယ် pilot station ကို booking ပြန် လုပ် တော့ ဆာလုံး မှာ ကျွန်တော် က ကြောက် မျော တယ် ဒါမှ မဟုတ် ရင် Nia shifting low me, so ye, you know what? Go the one I go low low meow. Buy in low as raw, Tima Geno, the cool tea laga. Salo, single pile of woo, poking in yellow, poking and a go low low meow, eating at the lower. So, my chow chine as I'm the rita, the GNA we wrote, Yjombia would name PRP or my Yombia and Lulu King child. I'm on the road,
တွေးနေချပြီးတော့ပြင်ဆင်သွားတယ်လို့ပြောတယ်ဆိုတော့ကျွန်တော်တို့ကအဲ့တော့တကယ်မို့ကိုယ့်အချိန်မှာသာ encourage မှာရေကြောင်းများနဲ့ကြောက်ချမယ်ဆိုရင်ကျွန်တော်ကဘေးတင်မွန်နဲ့တော်တော်လေးကိုကြည့်ရပြီးတော့ကျွန်တော်အဲ့လိုမျိုး shifting လုပ်ချင်တယ်ဆိုရင် agent ကို booking ရင်လို့ agent ကို booking လုပ်ခိုင်း agent ကတစ်ဆင့် pilot station booking လို့ booking လို့ရတဲ့အချိန်မှာမှကြောက်နှုတ်လို့ရပြီးတဲ့ဆိုတာကိုယ်သဘောနဲ့ကိုယ်ကြောက်မနှုတ်ခိုင်းဘူးတကယ်မို့များကြောက်မျောတယ်ဆိုရင် engine ပေးပြီးတော့ engine တုံးပြီးတော့ထိန်းနိုင်ဩဒီပြဿနာရှိစာလုံးပြီးတော့ immigration အတွက်မိစေနှလုံးထုံးအောင်မလို့စင်တာချိန်မှာရေးထားတယ်ဒါပေမဲ့လက်ရှိ covid နေထားအရာမိစေထုံးရမလို့လို့ပြော immigration မလာဘူးဩ document ကို email နဲ့ပဲဆက်သွယ်စာလုံးနဲ့ပတ်သက်ပြီးတော့တလောက်ပဲတလောက်ပဲပေါ့နော်ဆိုတော့စာလုံး single street ကကူးမဖြတ်ဘူးရဲ့တော်တော်တော့ရှုပ်တော်တော်ရှုပ်ဆိုတော့ကိုယ်လမ်းကြောင်းနဲ့ကိုသွားရေးအစီပဲဒါပေမဲ့အဲတခြား crossing လက်တည်ရှိမယ်ဆိုရင်တော့နည်းနည်းရှုပ်ဝလာလာရှိတယ်။ဟောဒီနေ့ကကုံသုံးနဲ့တကြီးနဲ့ဖြတ်လာဆိုကျွန်တော်လည်းတိတ်မသိလိုက်။အဲကျွန်တော် east ဘက်မှာတော့ VDN east မှာတော့တရင်ပို့လိုက်တယ် Oxford လက်ကိုဖြတ်တော့ကျန်တာကုံသုံးဆက်သွားတယ်။အဲ့တော့ဒီမှာ VDN east ကို channel 10နဲ့တရင်ပို့ရမယ်။လေကောင်မှာနော်လောင်ဒီကျုတလောက်ရောက်လောင်ကျုဘလောက်142လောင်ကျူတလောက်ရောက်ရင် channel 14 ကနေ VDNS central ကိုတင်ပို့အောင်မိဝိုင် refer light ဟောက်နော်ဒီမှာ refer light ဟောက်ဖြတ်ရင်ဒါကရေချောင်းပြတက်ပြီးရရောင်းပြတင်ပို့လေဟော VDNS west channel 73ဆိုဒီမှာကြောက်ချပြီးသွားရင်နောက်တစ်ခုပြောဖို့ကြံနေတာကဒီမှာကြောက်ချရပြီးရရောင်းပြက channel ကို13ကိုချိန်ပြီးလေဆောက်တဲ့မှာ13ရရှာလို့မရဘူးเนาะ13ရပါလဲဆိုတော့သူ့ရဲ့ VDS name က was control เนาะအကြောက်ချထားတဲ့တင်မောတွေတော့ VJet channel 13ဆိုတော့ was control လမ်းခေါ်เนาะ VDS was mode was control ဖြစ်သွားပြီ channel 13 channel 73ကိုမတုံးဘူးလေကြောက်ချဒီတိုင်း underway တွေကတော့တုံးတယ် single string နဲ့ပတ်သက်ပြီးတော့ဒီလောက်လေးပြောပြကြပါလေ